ခုမြင်တွေ့နေရတဲ့စီဒီကတော့ရွှေနန်တော်စီဒီတော်မျက်ကြည်ပဲဖြစ်ပါတယ်။ဗုဒ္ဓရဲ့ရွှေနန်တော်တက်တော်ကိုဒီစီဒီတော်မှာမထားပေနဲ့ဒီစီဒီတော်အရှိမရှိတဲ့တည်တဲ့နေရာတစ်ခုမှာတည်ထားတာဖြစ်ပါတယ်။ဒီစီဒီတော်ကြီးကတန်တွေးမြို့ရဲ့အမြင့်ဆုံးတောင်ထိပ်ပေါ်မှာတည်ထားတာဖြစ်ပြီးတော့ဒီစီရော်ကနေတန်တွေးမြို့ရဲ့ရှုခင်းအလှတွေတန်တွေးမြို့ရဲ့နေရာအကုန်လုံးကိုမြင်ရတာဖြစ်ပါတယ်ပြောရမည်ဆိုရင်တန်တွေးမြို့ရဲ့အမြင့်ဆုံးတောင်ပေါ်မှာတည်ရှိတဲ့ရွှေနန်တော်စီရော်မျက်ကြီးဖြစ်ပါတယ်တန်တွေးမြို့ရဲ့တောင်ပေါ်မှာတည်ထားတာဖြစ်တဲ့အတွက်ကြောင့်မို့ဆိုင်ကေတုံးဟောကာနန်တရားမှာဖြစ်ပါတယ်အားလုံးမင်္ဂလာပါဗျာကျွန်တော်ဒီနေ့ရောက်နေတဲ့နေရာကတော့ရွှေနယ်တော်ဘုရားဖြစ်ပါတယ်ဗျာကျေးပါပါဗျာဒီဝိနေကအရင်လာပါတယ်ဒီကနေဒီသွေစီကြီးရှင်တော်ဘုရားတောင်ထိပ်ကကြတော့ဒီတန်တင်းမြို့မှာဆိုရင်ကျွန်တော်အမြင့်ဆုံးလို့ပြောလို့ရပါတယ်အမြင့်ဆုံးတောင်လို့ပြောလို့ရပါတယ်ကနေကြည့်မယ်ဆိုရင်ရွှေရရာရင်းကိုလာပါတယ်။တန်တွဲမျိုးရဲ့ဘုနော်နေရာကဘုံလုံးမရပါဘူးဒီနေရာကနေ去年多自己的保安呢年对你啊的不要把肉学大量不要被被把的第一不要所以烟我的 baby 哦就一回工呢不要的书被被把的ခုမြင်တွေ့နေရတာကတော့ဗုဒ္ဓဘုရားရှင်မြတ်ရဲ့ရှင်နေတော်တက်တော်ဖြစ်ပါတယ်ကျွန်တော်ကြောက်ရတဲ့နေရာကတော့ရှင်နေတော်ဘုရားရှင်နေတော်ဘုရားရဲ့ရှင်နေတော်ထားတဲ့နေရာဖြစ်ပါတယ်ကျေးဇူးပါပါတယ်ကျေးဇူးတက်ပါတယ်ဒီကနေမြန်မာရဲ့ရှင်နေတော်ဘုရားရဲ့ကိုမိုက်ပါတယ်ဒါလည်းတော့ရှင်ကြည့်လိုက်ပါဘုရားမှာဆိုလို့ရှိရင်ဘုရားသူရှိတာပေါ့နော်အခုမြင်တွေ့နေရတဲ့ဘုရားကတော့ငကားယုံဘုရားပဲဖြစ်ပါတယရှင်နေတော်တက်တာထားတဲ့နေရာကနေမြင်တွေ့ရတဲ့ရှင်နေတော်စီဒီပဲဖြစ်ပါတယ်
ှင်းနေတော့တက်တော်ထားတဲ့နေရာကနေတန်တွေမျိုးရဲ့နေရာတွေအကုန်လုံးကိုငင်းတိခံစားနိုင်မှာဖြစ်ပါတယ်။အရင်ကိုတာယာပြီးတော့ဂျီနီဟိုကောင်းတဲ့မြင်ကလေးဖြစ်ပါတယ်။တန်တွေမျိုးကိုရောက်လို့ရှိရင်ဘူးမြော်တဲ့နဲ့ဖျားရီတွေကမှဖျားတဆူဖြစ်ပါတယ်ခုကျွန်တော်တို့သွားနေတာကတော့ရှင်နေတော်စီတီရဲ့အောက်ဖက်မှာရှိတဲ့ရွှေသားလျောင်းစီတော်မြကြီးကိုသွားဖူးမြော်ဖို့အတွက်သွားနေတာဖြစ်ပါတယ်
ေရှုအားပေးကြတဲ့တရားရှင်စီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။